ဆက်နီပြောခဲ့လို့ဗောမဆက်နီ album တိုင်းอ่ะမဆက်နီရယ်စိတ်ခံစားမှုမဆက်နီဖြတ်တန်းခဲ့ဟာကိုဒါကုစားပြုရယ် Monopoly ကကြတော့စဝင်လာကောင်ပါလေ Monopoly ကစားရယ်ဆိုတာဒါ answer ရုံးကြရဲ့ကွက်ကိုကွက်သွားတာ can ပုံမှာအများကြီးမူတည်ရယ်အဲ့လိုမျိုး Monopoly ပေါ့ဟိုလွှမ်းမိုးလူတွေလွှမ်းမိုးခြင်းနဲ့အပိုင်သိမ်းခြင်းနဲ့ဒါမှမမ်းမတည်ရယ်ကောင်ပါလေပေါ့နောက်ပြပြတိုင်းတာပြတိုင်းတာကောင်ပါလေကဘဝကြောင့်နည်းနည်းတည်သွားသူလဲကြရယ်သူပြန်ထခြင်းနဲ့ပေါ့ပြတိုင်းတာမရှုံးဘူးအသေးလေးပေါ့ချက်ကိုရမ်းကိုွယ်ပေါ့အဲ့လိုမျိုးပေါ့အရင်အသေးလေးပေါ့ဖြစ်တယ်ညာဖြစ်တယ်ပြီးနေပြီတော့ကောင်မလေးကလည်းတဖြည်းတက်ကြီးလာပြီအခုလိုအိုလာပြီပေါ့အဲ့ချိန်မှာကျတော့ဘာလို့တိလာရလဲဆိုတော့ဟိုလဲကြမှုနဲ့ပြန်ထမှုရဲ့ကြားမှာမိစက်နေဒီခွေရလဲမိစက်နေစိတ်တားညစ်တဲ့အချိန်မှာလှုပ်ထားအများချို့တချင်းတော်များအဲ့ချိန်မှာမိစက်နေစဉ်းစားရပေါ့နော်ပြန်ထဖို့ကငါပြန်ထလဲနောက်တစ်ခေါက်ပြန်လဲရင်လဲအောင်ပါပဲအဲ့ဒါကြီးကိုကြောက်နေပြီးတော့ပြန်မထလို့မရထတော့ထရမယ်တတိယရှိရမယ်စိတ်တစ်ခုရှိရမယ်နောက်တစ်ခေါက်လဲလဲငါပြန်ထမယ်လဲလဲနောက်တစ်ခေါက်ပြုတ်ကြလဲရဲငါခံနိုင်မယ်ဘာမှမဖြစ်ဘူးကယူမဆိုင်ဘူးငါနောက်ခေါက်ပြန်ထမယ်ငါသွားငါစိတ်ရှိငါတတိရှိငါရအောင်လုပ်မယ်ဆိုစိတ်နဲ့ပြန်ထဖို့လိုရဲဆိုပြီးတော့ဒီတတိကေကိုမိစက်နေရေးလိုက်တယ်တချင်းထဲမှာဘလို့ပါလဲဆိုတော့ငါ့ကိုအတန်မမထားရဲ့အချစ်တွေငါ့တန်မမထားရဲ့လူတွေ fake friends တွေအကုန်လုံးဘိုင်ဘိုင်ငါအကုန်လုံးကြောက်ခိုင်းခဲ့ပြီငါတို့ကောင်းတဲ့နေရာငါတို့ငါအနာကောင်ငါတတိရှိငါဆက်သွားမယ်စစ်တီလိုမျိုးငါရဲ့နှလုံးသွေးပွက်နေအဲ့လိုပုံစံမျိုးပေါ့အဲ့လိုမျိုးရေးထားတာပေါ့အဲ့တော့တတိကေဆိုပြီးပြေးလိုက်တာပေါ့ဒီခုဘလို့ပါငူလိုက်ယူလိုက်နေပဲအဓိကကတော့တငယ်ချင်းငူလိုက်ယူလိုက်ရွှေ့ရှင်တငယ်ချင်းနေပေါ့တငယ်ချင်းနေရောကိုယ့်ကိုအားတင်ရပေါ့နော်မိစင်တို့ကြောင့် emotional ဖြစ်တယ်မိစင်တို့ကဘယ်လိုလဲဆိုတော့ဟိုကိုကွာဒီခန်းစားချက်လေးတစ်ခုကမဆက်ရတချင်းတစ်ပုတ်ဖြစ်အောင်ရေးတက်တယ်ပေါ့ပြောရမယ်ဆိုအဲ့လိုမျိုး feeling ကအရန်ဖြစ်တယ်ရုပ်ရှင်မှာဆိုမဆက်တိတ်မကြည့်ဘူးသူအဲ့မင်းသမီးကအဲ့လိုမျိုးတရေကောင်ကမင်းသမီးပတ်ပြင်းနေမင်းသမီးကိုစိတ်ကြီးလိုက်ပုံနေအဲ့လိုမျိုးပေါ့ဟိုအရန် stress များတက်တယ်ဆိုတော့တော်တော်ခံရတယ်ဒါပေမဲ့လည်းအဲ့လိုမျိုးမင်းဆိုင်ခုနပြောသူပေါ့ငါဒီလိုကြီးပဲထိုင်ကုန်နေမှာလားငါဒီလိုကြီးပဲလဲကြရပြီးတော့ငါပြန်ထားမှပြန်ထားမှအင်းအဲ့လိုမျိုးလုပ်နေလို့မရဘူးလေအဲ့တော့ငါပြန်ထားနိုင်လဲငါရှုံးမှာပဲငါထပ်ပြီးခံရအောင်မှာပဲဆိုကြောက်နေလို့မရငါပြန်ထားမယ်ခံရတော့ခံလိုက်မယ်အဲ့လိုမျိုးပေါ့အဲ့လိုမျိုးစိတ်နဲ့ပဲမင်းဆိုင်ပြန်ထားခဲ့ပါတော်တော်တော့ဘယ်လိုပြမဆက်တော့ခေါင်းစားဥမာ Matthew တချင်းဆိုမဆက်နေမနှစ်တရားကြီးอ่ะသူဒီနှစ်မှာအခွေထွက်ခဲ့နေမှာတချို့အပီးပေးရဖြစ်တော့ပြင်လို့မပီးနိုင်စတဲ့ရသူနဲ့ဆုံမယ်ဆိုပြီးတော့တဲ့ရပြောပေါ့เนาะအဲ့လိုမပြရဘူးပေါ့เนาะဘာလို့မပြရလဲဆိုတော့ music ကအစားကိုတတားလဲအခေါက်နှစ်သိန်းလောက်တီးလာအဲ့တချင်းမနှစ်ကတီးလာချင်နှစ်ကို happy birthday အောင်လုပ်ပေးလို့ရအဲ့တချင်းကဟိုပေါ့ကိုကကိုရဲ့ senior အရင်လဲရှိန်ခဲ့ရယ်ကိုကကြောက်တယ်မင်းဆက်နေအရင်ကြိုက်ပြီးတော့ဟိုလိုလေးစားရယ် senior ဆိုမင်းဆက်နေအခုချိန်စကားတိတ်မပြောရယ်မင်းဆက်နေလဲကြောက်တက်တယ်ပေါ့เนาะအဲ့တော့သူ့ကိုလိုပြောဖို့ရောအကုန်လုံးသူနဲ့လုံးမယ်တာပြောတယ်တကယ်လုံးဖို့အတွက်ဆိုလို့သူကြိုက်များကြိုက်ပါဘလားငါရဲ့အချင်းသူစိုးပါမှာအဲ့လိုမျိုးစိတ်ဆိုးရင်မရှိရမယ်သူကမမန်တာရယ်ယုံကြည်နေဆိုပဲမင်းဆက်အရင်ဝမ်းတာပေါ့เนาะအဲ့တော့အဲ့လိုမျိုးတွေရှိရယ်နောက်ပြီးတော့ဟိုဒီခွေမှာဆိုနည်းနည်းအပြောင်းလေးပေါ့မက်ဂျူရယ်နဲ့ဆိုတာချင်းဆိုလဲသူအဲ့လိုပုံစံမဆိုမက်ဂျူရယ်အဲ့လိုအေးအေးလေးနဲ့ပဲလိုက်တယ်ပေါ့အဲ့လိုအဲ့လိုလူတွေကချင်းတယ်ပြောမဟုတ်သူအကုန်လုံးနဲ့လိုက်တယ်ဟိုမင်းဆက်နေယုံကြည်ရယ်အဲ့တော့သူဆိုလဲပုံစံပြောင်းတယ်ဒီမှာအသေးကွဲပေတီပေါ့အဲ့လိုအဲ့လိုကောက်မာလေးပေါ့အဲ့လိုမျိုးသူမှုကဟိုမတူပါမက်ဖြူဆိုလဲဒီမှာမှုမတူသူအရင်ဆိုရဲ့ပုံစံနဲ့မတူပေါ့အဲ့လိုမတူပါမင်းဆက်နေလို့ဟိုအားလုံးအပြောင်းလေးဖန်တီးထားရယ်လို့အကောင်းဆုံးလုပ်ထားပါတယ်ဟုတ်ကဲ့